လာပါကျွန်တော်တို့ဆက်ပြီးတော့ခေါင်းစဉ်42ပေါ့နော် optical disc အကြောင်းဆက်ပြီးလေ့လာကြရအောင် optical disc တွေကတော့ CD DVD Blu-ray ဒီ disc တွေပေါ့နော်အဲ့ disc တွေဘယ်လိုသုံးသလဲပေါ့အဲ့တော့အဲ့ disc တွေကတော့အားလုံးလည်းသိတဲ့အတိုင်းပဲကျွန်တော်တို့ကဒီသူ့မှာသူ့အရေးဖက်လုပ်တဲ့ drive ရှိတယ်အဲ့ drive ထဲမှာ storage media လို့ပြောတဲ့ disc မရှိဘူးသူ့မှာဘာပါမလဲဆိုတော့လှည့်မဲ့ motor ပါမယ် disc ကိုလှည့်မဲ့ motor ပြီးရင် head ပါမယ်ပြီးရင် control လုပ်တဲ့ circuit တွေပါမယ်ပေါ့နော်ဈာပဲပါတယ်သူ့မှာမီဒီယာမပါဘူးမီဒီယာကကျွန်တော် disc တွေဝယ်ပြီးတော့ထည့်လိုက်တာပေါ့နော်အိမ်မှာ DVD တွေကြည့်နေကြတော့ဒါတော့အားလုံးပြပြသားပေါ့ဈာလေးကိုသူကရေးထားတာပေါ့အဲ့တော့အဲ့ဒီမှာကျွန်တော်တို့က CD ဆိုတာ compact disc ပေါ့နော် DVD ကတော့ digital versatile disc ပေါ့ဒါဒီလိုခေါ်တယ်သူ့ရဲ့ terms อ่ะအဲ့တော့ standard ကဘယ်လောက်ဆန်တယ်လဲ storage capacity อ่ะပုံမှန်ဆိုရင်တော့ဒီ CD တွေကတော့သူ့ရဲ့ storage capacity standard ကတော့700 megabyte လောက်ဆန်တယ် DVD ကတော့သူ့ရဲ့ပိုဆန်တယ် large ပေါ့နော်သူကတော့သူ့မှာလည်းပဲဒီ single sided single layer disc တွေက 4.7 gigabyte အထိဆန့်နေ single sided double layer disc တွေကတော့ကျွန်တော် 8.5 gigabyte ထိဆန့်နေကဲကောင်းပြီအဲ့မှာ read only ဆိုတာအဲ့ဒီ media မှာအဲ့ဒီ disc ထဲမှာရှိတဲ့ data ကိုဖတ်လို့ပဲရတယ်အဲ့ဒါကိုကျွန်တော် read only လို့ခေါ်တယ်အဲ့တော့ read only disc တွေကတော့ CD ROM ပေါ့ compact disc read only memory ဖတ်လို့ပဲရမယ် DVD ROM ပေါ့ဖတ်လို့ပဲရမယ်ဆက်ရုံမာတဲ့ကတခါတည်းသူ့ကိုဘန်းလိုက်တာအဲ့တော့ဟိုကျွန်တော်တို့အခု entertainment ပေါ့နော်အဲဗီဒီယိုဖွေတွေထုတ်တယ်သချင်းဖွေတွေထုတ်တယ်ပေါ့နော် music album တွေထုတ်တယ်ဆိုရင်တခါတည်းသူက production လုပ်တဲ့နေရာကနေတခါတည်းအဲ့ပုံမှာရေးလိုက်တာပေါ့ data ကိုအဲ့တော့ရေးတဲ့အချိန်မှာသူကတကယ်တမ်းတော့သူက pit လို့ခေါ်တဲ့ဒီ disc မျက်နှာပြင်ပေါ်မှာအပေါက်လေးသေးသေးလေးသွားဖောက်လိုက်တယ်ပေါ့နော် pit ပေါ့ small pit သေးသေးလေးလေဆာနဲ့သူက factory မှာတည်းကတခါလေးဖောက်လိုက်တာပေါ့ laser beam နဲ့ထိုးပြီးတော့အဲ့တော့အဲ့မှာကျွန်တော်တို့အပေါက်ရှိတဲ့နေရာရှိမယ်အပေါက်မရှိတဲ့နေရာရှိမှာဟိုးအရင်တော့ကျွန်တော် punch card လို့ပါပဲကွန်ပျူတာတွေစသုံးကစားတော့က0နဲ့1ကိုတိမ်းဖို့အတွက်စက်ကူမှာအပေါက်ဖောက်တယ်ဆိုတာဟိုတင်းတန်းသူတင်းတန်းသားများအရင်လေ့လာဖူးတယ်လေအဲ့တော့ဒီသဘောပါပဲဒီမှာလည်းပဲဒီ aluminum foil ရှိတယ် aluminum ဓာတ်ကြီးပေါ့ဒါမှကျွန်တော်တို့ကပြန်ဖတ်တဲ့အချိန်မှာ laser နဲ့ထိုးလိုက်အလင်းကပြန်မှာပေါ့အဲ့မှာအပေါက်လေးသွားဖောက်လိုက်တာပါပဲ laser beam နဲ့သူကအကြမ်းမြင့်ပြောမယ်ဆိုရင်လေအဲ့တော့စက်ရုံနေရနေပြီးတော့အများကြီးရိုက်ထုတ်လိုက်တော့သူ့ရဲ့အသာချက်ကပါလဲဆိုတော့ဇီးိတ်သက်သာတယ် read only ပဲဒီဓာတ်တွေအများကြီးပါတယ်တစ်ချက်ဘလောက်မှမပြေရောက်ဇီးိတ်သက်သာတယ် production cost လည်းပဲအရန်သက်သာတယ်သူကများများလေးထုတ်တာပေါ့နော်အဲ့တော့သူ့မှာတော့ပြဿနာပါရှိလဲဆိုတော့သူက aluminum foil လေးကိုသုံးထားတယ်ပြီးတော့ရင်ကျွန်တော်တို့က acrylic ပြားနဲ့ကော်တုတ်ပြီးတော့ကတ်ထားတာပေါ့နော်ကော်တုတ်ပြီးတော့ press လုပ်ထားတာဒီ high pressure နဲ့ press လုပ်ထားသူက adhesive နဲ့သူကတုတ်ပြီးတော့လှုပ်ထားတာလှုပ်ထားတော့အဲ့မှာဘာရှိလဲဆိုအဲ့ဒီကော်နဲ့အဲ့ဒီအလူမီနီယံဖိုင်နဲ့ကြားထဲမှာအောက်ဆီဒိုက်ဇင်းဖြစ်တယ်အောက်ဆီဒိုက်ဇင်းဖြစ်ပြီးတော့ data တွေကဖတ်လို့မရတော့ဖြစ်သွားတယ်အဲ့တော့တက်တန်းတစ်ခုကတည်တည်ချာချာသိမ့်မယ်ဆိုရင်တော့သူက20 30လောက်ခန်းတယ်ပြောတယ်ဒါပေမဲ့ကျွန်တော်တို့တွေ့ကြုံရတော့ဒါကုထားတဲ့အနေထားပေါ့လေမူတည်တာပေါ့နော်ရေငွေ့တွေအပူချိန်နေနဲ့ဆိုတော့20 30လောက်မခံပါဘူးကျွန်တော်တို့သုံးတာနောက်တစ်ခုကဒီ CD DVD ရဲ့ quality လည်းရှိသေးတာပေါ့နော်ဆက်ရင်ကထုတ်လိုက်တဲ့ quality လည်းစကားပြောသေးတာပေါ့ဘယ်လောက်ထိ standard နဲ့ kait အောင်အပူချိန်တွေဖိအားတွေကထုတ်လိုက်တယ်လဲပေါ့ပြီးရသုံးတဲ့ကော်ပေါ့အဲ့ပုံမှာမူတည်ပြီးကျွန်တော်တက်တန်းနေရရော့သွားတာပေါ့နောက်တစ်ခုကတော့ right one ဆိုတာရှိတယ်ဆက်ရင်ကထုတ်လိုက်တဲ့အချိန်မှာတော့ data တွေကပါပြီးသားအဲ့ data ကတော့ကျွန်တော်သွားပြီးပြင်ပြီးဖြတ်လို့တော့မရဘူးဒါပေမဲ့သူ့မှာ track လွတ်လေးတွေရှိသေးတယ်အဲ့နေရာမှာသွားပြီးကျွန်တော်တစ်ချိန်သွားကြည့်လို့ရတယ်အဲ့ဒါကို right band ဆိုခေါ်တယ် CDR ပေါ့ CD recordable DVD-R ပေါ့ DVD plus R ပေါ့ဒီကောင်တွေကကျွန်တော်တို့ right band ပေါ့နော် WO လို့လည်းသုံးတာပေါ့ကုတ်တွေอ่ะအဲ့ဒါကတော့ကျွန်တော်တို့အဲ့ဒီမှာဘာပါလဲဆိုတော့သူက band လုပ်လိုက်တာပဲအဲ့မှာ organic coloring matter လေးပါတယ်အဲ့ဒါကိုကျွန်တော်တို့က laser beam နဲ့သွားပြီး band လုပ်တာပဲသူကကျွန်တော်တို့ရဲ့ဒီ computer မှာသုံးတဲ့ drive တွေอ่ะ right band ပေါ့နော်ကျွန်တော်တို့ drive တွေက laser လေးနဲ့သွားပြီးတော့အဲ့ဒီ coloring organic coloring agent ကိုသွားပြီးတော့ ban လုပ်လိုက်တယ်။ဒါကြောင့်မလို့ ban ဖြစ်သွားတာဖြစ်တဲ့အတွက်ကြောင့်မလို့ပြန်ပြီးကျွန်တော်ပြန်ဖြတ်လို့တော့မရဘူး။ original state ကိုတော့ပြန်မရဘူးပေါ့နော်။ဒါကြောင့်တစ်ချိန်မဲ့ကျွန်တော်ရေးလို့ရမယ်။နောက် RW လာပြီ rewritable နောက်ပိုင်းတော့ RW တွေကြီးပဲလာတာပါ။အာရေးမယ်ဖတ်မယ်ပေါ့နော်အချိန်ချင်းလုပ်လို့ရတယ်။အဲ့တော့သူကတော့ဗာလဲဆိုတော့သူ့မှာက recording mechanism သူပါတယ်။အဲ့ဒါမှာသူကအပူနဲ့အလင်းရောင်သုံးတယ်။ laser ကအပူနဲ့အလင်းရောင်သုံးပြီးသူကဒီ surface ပေါ်မှာdata ကိုသွားမှတ်တယ်။တနည်းအားဖြင့်တော့မတူညီတဲ့ state နှစ်ခုကိုမှတ်တာပေါ့။ 0 နဲ့ 1 ကိုမတူညီတဲ့ state လေးသွားမှတ်လိုက်တာပဲ။အဲ့တော့အတူက phase change ကိုသုံးတယ်။ metal
phase change technique ကိုသုံးထားတယ်အဲ့ဒါကိုသုံးပြီးတော့မှကျွန်တော်တို့က crystalline state နဲ့ non crystalline state ဆိုပြီးတော့ state နှစ်ခုကိုသူကသွားပြောင်းပေးတယ်ဒါကြောင့်မလို့ကျွန်တော်ဒီကောင်းမှာဖတ်လို့လည်းရတယ်ပြင်ပြီးတော့ data တွေပြန်ရင်းလည်းရတယ်ပေါ့လေအဲ့တော့လုံပုံကင်မုံကတော့ကျွန်တော်တို့ရှေ့မှာသင်ခဲ့တဲ့ mechanism ဆွေးနွေးခဲ့တဲ့ဒီ magnetic disk ရဲ့ mechanism နဲ့အတူတူပဲ track တွေရှိမယ် head ရှိမယ်ပြီးရင် sector တွေရှိမယ်ပေါ့နော်ဒီသဘောအတူတူပဲဒါပေမဲ့ disk ကတစ်ချက်တည်းပဲဖြစ်တဲ့တော့ကြောင့်မလို့ကျွန်တော်တို့က track တွေ one track ပဲပေါ့ diameter တူ track တွေအများကြီးထပ်ထားတယ် cylinder ဆိုတဲ့သဘောတရားတော့ဒီမှာမရဘူးပေါ့ဆိုတော့ disk ကတစ်ချက်တည်းပဲကျွန်တော်ထည့်ပြီးဖတ်တာပေါ့အဲ့တော့သူ့မှာသုံးတဲ့ term ကြီးကတော့ CDRW ရှိမယ် CD compact disk read writable dvd rw ရှိမယ် digital versatile disk ပြီးတော့ဒီမှာ rewritable ပေါ့နော် rewritable now dvd ram ရှိမယ် random access memory ပေါ့နော်အဲဒါတွေသုံးမယ်အဲ့တော့ကျွန်တော်တို့က method ပုံမူတည်ပြီးတော့လည်းပဲကျွန်တော်တို့က drive က꿰တာရှိတယ်နော်ကျွန်တော်တို့ဒီ drive ပေါ့ဘလို့သူက reflection နဲ့ဖတ်တာ laser beam နဲ့ထိုးပြီးတော့ဆောစော reflection လေးနဲ့သူကဖတ်တာပေါ့နော်ကဲကောင်းပြီ method တွေပေါ့ data ရေးတဲ့ method တွေ DAO ဆိုတာကျွန်တော်တို့က disk advance disk တစ်ချက်လုံးကိုတစ်ချိန်တည်းနဲ့ရိုက်ချလိုက်တာမြန်တာပေါ့ data က ban လုပ်လိုက်တာပေါ့နော်တစ်ချက်လုံးကိုသူကအဲ့ဒီ method မှာတော့သူက entire disk တစ်ခုလုံးကိုတစ်ချိန်ရေးပလိုက်တယ် TAO ကျတော့တစ်ချိန်ကို track ရေးတယ်ပေါ့ track advance SAO ကျတော့ session advance ပေါ့ session ဆိုတာဒီမှာ data တစ်ခုရဲ့အစရယ် data ရယ်အစုံရယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်က one session ခေါ်တာပေါ့အဲ့ဒီကောင်ကဒီမှာသွားရေးလိုက်တယ် multi session ရှိတယ် session တွေအများကြီးကိုrecord လောက်တာပေါ့နော် disk ပေါ်မှာ now packet ရှိတယ် packet ကတော့ရှေ့မှာသင်ခဲ့တဲ့ကျွန်တော် magnetic disk နဲ့တော်တော်လေးတူတယ် data packet လေးတွေရှိမယ် data small unit လေးတွေအဲ့ဒါလေးတွေကိုကျွန်တော်တို့ကဒီပေါ်မှာသွားပြီးတော့သွားရေးတာပေါ့နော်နောက်တစ်ခုကတော့ blue ray နဲ့ကျွန်တော်တို့ပုံမှန် disk တွေနဲ့ဘာကွာလဲဆိုတော့ laser beam နဲ့ wavelength ကွာတယ်ဒါကြောင့်မလို့ blue ray disk ကိုကျွန်တော်ပုံမှန် dvd set တွေမှာထည့်ဖတ်လို့ရှိရင်သူဖတ်လို့မရဘူးဘာလို့သူ laser နဲ့အပေါက်ပေါက်ထားတဲ့ဟာကြီးနေတဲ့ခါကျတော့ကျွန်တော် reflection ပြန်ဖတ်တဲ့အခါမှာ data ဒီဖတ်လို့ဘလို့မှမရဘူး blue ray ကတော့ तू ကသုံးတာက तू က wavelength တူတဲ့ blue violet ဆိုတဲ့ laser ကိုသုံးတယ်အဲ့ဒီ beam ကိုသုံးတယ် wavelength တူတဲ့အတွက်ကြောင့်မလို့ तू ကညံ့ညံ့ဆန့် disk ကဒီ side မှာပဲအပေါက်ဟိုအလွယ်ပြောမယ်ဆိုရင်အပေါက်ဖောက်တာတူတော့ညံ့ညံ့အပေါက်တွေဖောက်လို့ရတယ်ပေါ့ဗျာ10လေး तू က state နှစ်ခုမတူအောင် तू အများကြီးလုပ်လို့ရတာ blue ray disk တွေက तू high capacity ဖြစ်တယ်โอเคဒါဆိုရင်တော့ကျွန်တော်တို့ဒီ auxiliary storage ကရပြီနောက်ဟိုပါပေါ့နော်အဲဒီကောင်က electromagnetic ပေါ့နော်ဒီကောင်ရပြီဆိုတော့ကျွန်တော်နောက်ထပ်သွားမှာ semiconductor semiconductor နဲ့ auxiliary blue သိမ်းတယ်လေပေါ့ semiconductor တွေမှာသိမ်းတဲ့အကောင်ပေါ့ဒီခန်းမှာတော့ကျွန်တော်တို့ solid state disk တွေလာပြီအဲ့တော့ဒါတော့နောက်တစ်ပိုင်းကြာမှာကျွန်တော်တို့ဆွေးနွေးမယ်အခု lesson လေးကိုဒီမှာခဏရပ်လိုက်ပါမယ်